ยูกับเวนิลาเนี่ยมั้ยเวลี3000จีปุ๊บเป้ไปรอมีเดียฤทาง Facebook เป้ฤทางกรุฤทางลงฤทธิ์ได้อภัยที่ชื่อว่าเลยแล้วแม้ยูกับปวยมาနိုင်ငံเอยอแม้ทุบผู้ด้วยอภัยสิตะคูก็งวยฤจัดเต็มมองถองแน่ฉี่ต้งซ้วยပြီးတော့လူမှုကွန်ရဲ့ Facebook ပေါ်မှာမီဒီယာအမည်ခံပြီးသတင်းအမှားတွေဖြန့်နေတယ်လို့နိုင်ငံတော်သမရယုံရဲ့ပြောခွင့်ရသူဦးစောထေကထုတ်ဖော်ပြောဆိုလိုက်တာပါ။ပါဝင်ပတ်သက်သူတွေကိုတိတိကျကျဖော်ထုတ်ပြီးတရားစွဲဆိုအရေးယူသွားမယ်လို့လည်းသတိပေးလိုက်ပါတယ်။ပြောရရင်တော့သက်ဆိုင်ရာပေါ့နော်။အုပ်စုတစုကနေငွေတွေပုံပေးပြီးတော့ရွေးကောက်ပွဲအတွက်ရွေချက်ရှိရှိပေါ့နော်။ဂရုတွေဖွဲ့တယ်။ပေးရှင်လုပ်တယ်။မီဒီယာတွေထောင်တယ်။အဲ့လူတွေပါဝင်ပတ်သက်နေတယ်ဆိုတာကျွန်တော်တို့သိတယ်ကျွန်တော်တို့သတိပေးပါတယ်ဒီထက်ပုံပြီးစိုးလာရင်တော့ကျွန်တော်တို့အရေးယူမှာဖြစ်တယ်တိတိကျကျဖော်ထုတ်ပြီးရေးယူမယ်အခုလို Facebook ပေါ်ကနေမမှန်သတင်းတွေကိုဖွာနေတဲ့လူတွေဟာနေပြည်တော်နဲ့ဆက်ဆက်တဲ့သတင်းမီဒီယာအမည်ခံပြီးလှုပ်ရှားနေတာဖြစ်တယ်လို့လည်းဦးစောထေကပြောပါတယ်နေပြည်တော်နဲ့ဆက်ဆက်သောဒီလောက်ဆိုသဘောပေါက်မယ်ထင်တယ်နေပြည်တော်အတိုင်းဝိုင်းနဲ့ဆက်ဆက်သောFacebook မှာ group တွေဖွဲ့ပြီး page တွေထောင်နေလုပ်နေတဲ့လူတွေကျွန်တော်ပြောတာတရားမဝင် page တွေသတင်းသူတင်တဲ့ page တွေဘယ်သူတွေလုပ်နေလဲကျွန်တော်သိပါတယ်ဒါပေမဲ့တက်တည်တဲ့ခိုင်ခိုင်မာမာရအောင်ကျွန်တော်လုပ်နေတယ်ရပြီဆိုတော့ကျွန်တော်ဥပဒေနဲ့တရားစွဲမယ်နေပြည်တော်နဲ့ဆက်ဆက်တဲ့တရားဝင်မီဒီယာမဟုတ်တော့ဘောနော်သတင်းသူ page တွေထောင်တဲ့ group တွေထောင်တဲ့အဲ့မီဒီယာအမည်ခံပြီးတော့လုပ်နေတဲ့မီဒီယာပေးစီကိုပြောတာအဲ့ဒါတွေခင်ဗျားတို့လည်းသိပါတယ်ဘယ်သူတွေလုပ်နေလဲဆိုတာဒါမှမဟုတ်ကျွန်တော်လက်ဘူးလက်ချက်ရပြီဆိုတာနဲ့အရေးယူမယ်အဲ့ဒါပါပဲအားလုံးကျေးဇူးတင်ပါတယ်ပြီးခဲ့တဲ့အင်္ဂါနေ့တုန်းကလည်း Forward Media Group ဆိုတဲ့နာမည်နဲ့ဖွင့်လှစ်ထားတဲ့ Facebook စာမျက်နှာကနေဥစော်ထင်းနဲ့ပတ်သက်ပြီးသတင်းမှားတစ်ခုပြန့်နှံ့ခဲ့ပါတယ်မြန်မာနိုင်ငံမှာအသုံးပြုသူ22တန်းကျော်အထိရှိလာတဲ့ Facebook လူမှုကွန်ရက်ဟာအသုံးပြုသူတွေရဲ့နေစဉ်လူမှုဘဝအတွက်အရေးပါတယ်လို့တစ်ဖက်မှာလည်းဒီကွန်ရက်ပေါ်ကနေအမုန်းစကားလုံးဆော်မှုတွေနဲ့သတင်းတုသတင်းမတွေဟာလည်းလူမှုကွန်ကျင့်အပေါ်ဆိုးကျိုးသက်ရောက်မှုတွေရှိနေပါတယ်ခင်ဗျာ